ဒီအင်ဂျီတစ်ထည့်ပြီးတဲ့လည်းပြီးရင်ဝက်ပြီးသားတယ်အင်ဂျန်ဝါးသားတယ်ပြည်သူတွေကပြီးရင်နောက်နေ့ကျရင်မေ့ပါဘူးအဲ့လိုမျိုးမဖြစ်စေနဲ့ဟိုနံပါတ်1ပထမဆုံးဝက်ဖြစ်သလိုနံပါတ်2မှာအမြဲတမ်းမှတ်တရဖြစ်နေနေပါတယ်အဲ့လိုပဲနာကြည့်မဲ့ပြိဿတ်တိုင်းပြိဿတ်တိုင်းတယောက်ချင်းစီတိုင်းနဲ့ဒါမျိုးပဲပထမဆုံးဝက်မဲ့ချို့ငါတို့သွားကြည့်ခဲ့မှုတွေဆိုပြီးတော့ပြု
ဖြစ်ချင်ရတာကတော့တချင်းအနေအဆအရွေးအချိန်ပေါ့နော်ဟိုကလေးလေးတွေဖြစ်ချင်ရတာပေါ့ဒါပေမဲ့ဟိုစပြီးတော့ကွန်ဖာမ်စီဇန်ဖြစ်သွားတာကတော့ဒီပြီးခဲ့တဲ့တစ်နှစ်လောက်ကစပြီးတော့ကျွန်တော်စပြီးတော့တချင်းနေကိုစိတ်ကူးနေနေဘယ်လိုမျိုးတွေတည်ပဲတချင်းကြရင်တော့ငါဝမ်မရှုလုတ်ဖြစ်ခဲ့ရင်ဘယ်လိုတွေလုတ်မယ်ဆိုပြီးတော့စပြီးတော့ပလန်လေးစဆွဲခဲ့ပါတယ်ဟုတ်ချင်းနေကကျွန
Jono Vachan ro ate cha phit twa yi bon no. Ai ni pwe cha ma jan ne Vachan pritat ji ye dawin phit ba de. A lo ho jono ye aim mat ko akong de ba u so jono ti yauk the ya lou chin na lou nei lu ma ya ba u. Jono pritat ka ba pa win mi lo di aim mat ko tu tu kaung de phaw pi ma jono aim mat ka pi so ma phit ba de. A lo December 14 ye ni ma jono ne tu tu aim mat mat phu twa jono phai khaw ba de. Ba ba okay chin ba de ya. Hello, I'm a driver. I'm a driver. I'm a driver.